대본. 말해 네 번이면 왜 돼? 게 아이 쌍에 요 사딘 요 회화이나. 원래 피도 하잖아? 那对吧？那。 那不干，谁干嘛嘞？谁干嘛？哪个？这边，这边，这边，这边没发得着，哪一边比较？哦。然后我们，然后咱们这边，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 这边
Let's do a video at the, no? Let's do it. Let's have a new video.
ော်တိုင်ရမာယာများတဲ့ဂီဆာတဟုတ်ခဲ့ပါတော့ပြောပြလိုက်ပါနော်ခုနကဆရာလေးပွဲပြတူနိုင်ပါလေမမီလိုက်လို့ဆရာလေးပွဲဟာဆရာလေးမမီမှာတော့ရှုံးနေပါရောနော်ရန်ကုန်မှာတော့ကျွန်တော်မသိသေးပါဘူးကွဲပါတော့အာဣစာပြရေလှုပ်လှုပ်လို့ရတွေ့ရကြဟုတ်ကူကာနာကာနာအသေးပွဲပဲရှင်လေဘာလဲအသေးပွဲဘယ်လိုလဲဒီမှာတော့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 ဒီမှာတော
现在用现在几块钱？现在几块钱用？是的吧？那连。中东门不会被别人论断的，中东门不会被别人论断的。都是吧，喏。你有没中东门不会就那么地？我没地，没得没地。你也搞我去？没奶奶养我来了，来变回来问你他那不拉了，来跑嘞，那么溜。咱别个木有别的路呗，好跑那边呢，老妹。这里水平多少月？现在现在不那个，中东也不要，好贵吧？那，贵吧？还有啥别贵吧？这，贵是吧？这个，贵是吧？你说呢？比这差的吗？是贵吧？我搞不着，太没嘛，其他贵吧？我毕竟不让你也不。这边的，哪里有这边的偷家的？不偷吗？这边的真的呀！没事吧？那江西的八一啊，你看不对。哦，后边那批牌来吧。这对吧？哎，你们买地价，你们买完了。对是吧？那啥别个，那给我搞那个咯。哦，金牌的嘞，台里金牌的，给我搞嘛的咯。就讲话。好吧嘞，那弄个币。好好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 论的来蒙古了，新疆不会论的来了，来维吾尔干的那个啷个论兵的？江西问问江西，这不会就不会那些话的了。那家伙，哎呦，我操！是兵的，是兵太多了，家伙的。兵苗，是兵苗啊。哈哈，兵苗真的有，对，就是提前杀的。家里有这边的土，对吧？是土吧？啊？
ကွာကားတဲ့လာခဲ့ပါဦးမိင်္ဂလာပါအကူကားတဲ့ဘာလဲကွာကားလည်းလာခဲ့ပါဦးအကူရယ်ဟုတ်ကဲ့ပါကိုမင်းမိင်္ဂလာရနော်ကွာကားမထပ်ဘူးလားရှိလားဖြစ်တော့ကွာကားလည်းရှင်အောင်မင်းလူတွေတမင်းနဲ့နေတာအတိုင်းနဲ့မှာရှားကြည့်ပါအားလုံးပဲစစ်ဖို့ပါဗျဝဲပြီးမှာပါရောအားလုံးပဲစစ်ရဲကြည့်ပါအိစာပဲကောင်းဝင်မယ်လေဖိစီကတော့အိစီဖန်ဝန်းကတော့တွေ့ရပြန်နော်အော်မယ်4စစ်ပါပြန်နော်ထိုင်းကပေါ်အောင်နေခက်တဲ့အတိတ်စီကအစပန်းလည်းမလာဘူးလားဟုတ်ကဲ့ပါကိုစားရအော်မယ်စစ်4ပါပြန်နော်ဖိစီစားပဲတွေ့ပါရဘူးအိစာပဲပါစားပြဖန်အားတကယ်ကောင်းပါရဲ့နော်။အိုးကောင်းတော့ကောင်း။ဟာ။ဒီလေးစားဒီလေးပါ။ဝင်တော့ကြတယ်ပဲနော်။ကြတယ်။တော့ကားတဲ့ line ကပါလို့။ကောင်းပါရဲ့။ကောင်းပါ။ဆက်ပြီးပြန်။ဟာ။ဟုတ်တယ်ပဲနောက်ကြတယ်မသိဘူးကျွန်တော်လည်း။ဟုတ်ပါတယ်နော်စစ်ဖို့ပါစစ်ဖို့ဟုတ်လားဟုတ်ဟုတ်ဘာလို့ဖြစ်တယ်လာမကျေစစ်ရနေတယ်ပစာတယ်အခုတော့တုံးပွဲဆော်ဟုတ်好不要说好的哎呀你都你都啊不过这个我告诉我那亲自我亲自的哦快些进来一个呢မြန်မာပဲဟေးဟုတ်ကဲ့ပါဗျာနော်ကိုကြိုက်တဲ့အသင်းကိုကြိုက်လို့အားပေးပါနော်ပိတ်တယ်မလိုက်တယ်မမဆဲပြီးရောကြိုက်လို့အားပေးလို့ရတာနော်အဖိုင်းရမန်တော့မာလို့အဖက်ကတော့မန်ယူစကူလေးချက်ပေါ့ဟုတ်တယ်ကတော့စားပြီးတကယ်တန်တော့နေတာတကယ်ကောင်းတယ်နော်အဖက်အသင်းတော့စားပြီးရဒုံးညီနေနေကြအော်မိုက်ဟာကွတ်နောက်တာဟိုဒီစီအရဘတ်ချင်းကောက်ပြီးတော့ကိုတင်ကိုတက်သွားတာတွေ့ရတယ်နော်အားလုံးပဲ5 6ပါဗျဟမ်ဟာဟုတ်ကဲ့ပါကျွန်တော်ပြအားပေးကျေးဇူးတင်ပါဗျာနော်ကောင်းတယ်ဗျာကလေးတွေတော်ပါဟုတ်ကဲ့ပါဗျာနော်အလုံးပဲကိုစစ်ပါဘုရားငါကိုမင်းပြန်သွားလားမသိဘူးလေဗျာ5စစ်5ပါစစ်5ပါအိုးလက်ဒီပါရချစ်ပါနော်ဟုတ်ပါဘောပါဘောဝိုင်ကြာလာဒီကျေဆက်လက်လုံးပေါက်သွားခဲ့ကြီးကအာကြီး7 5ပါဗျာဟိုတလောကမလဲကြမလဲ
ဘယ်ဘက်ကမြန်မာလဲအေးကျွန်းနေကမြန်မာမဟုတ်ပါဘူးဗျာနော်57မှာ7ကြည့်လိုက်ပါဗျာအမှန်တော့ပါလေဘတ်တပြေတဲ့နေပဲ67ပါမိနေလေပန်းနေရတယ်နည်းနည်းနားလည်မှုလွဲနေရတွေ့ရပြန်နော်7 or မတူပါဗျာ7 or မတူပါဗျာနော်7 or ပါပဲနော်ចောင်းဆရာပွဲอ่ะចောင်းဆရာတပွဲရှုံးတပွဲနိုင်ပါ7 or ပ7 or ပါနော်ပွဲတော့နိုင်ွက်ကြော်သွားခဲ့ပြီဗျ7 or ပါနော်7 or ပါနော်แย่เลยโหลแย่กว่านี่แล้วไปลงเลยกูว่ะ
这这都没有可能。7-0 7-0 7-0
OK 吧，不如。哎吧，喏。我说你做啥呢？我这个位置都摆在隔壁啊，你啊，刚阿妹你家那边你摆没了，喏，啊嘛，就摆过摆住啊。哎，什么嘛？没错的。哎，你来嘛呀？那把这电脑搞明白。
他一些出来的拜靠我了呢。哎，哪一位的？啊，那边的天天的，就是说，房子靠我，这个不行，下来。这种老家有啊，这种老家有。
你那么偏了，搞了我去。
接触对方的，那拿着过来，处处过来，阿不要不要。